mingla wa khamya chonaw di ni pyaw pyaw pei ma ga daw di canada wo pyaw shui la mae so loet de sae sae san ni ba de tel la ma le so de a chang mae phit par de kae lo canada ma mho ba au nai ngain jaw wo twa de nai ngain jaw wo shui pyaw chee cha mae so lo shin loet de sae sae san ni be phit par de da mae a dik ga daw chonaw ga daw di canada wo pyaw shui la kae da phit de twat canada ne patat de sae sae san ni canada ma lo mae sae sae san ni wo pyaw pyaw pei ma phit par de a khu chonaw pyaw mae video le ma gao thin 6 khu par ma ba naw အမကောင်းလင်၆နဲ့ပတ်သက်တဲ့စားစားရတဲ့ထောက်တာရယူလာမယ့်ဟာလေးကိုကျွန်တော်ပြပြမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါနော်အဆုံးမှကျွန်တော်ဒီစားစားရနေကိုဘယ်လိုတည်လာခဲ့ရမလဲဆိုတာပြပြသွားမှာဖြစ်ပါတယ်အဲ့ဒီနေရာမှာဒီကနေဒါကိုရွှေ့ပြောင်းလာရတဲ့ဒါမို့ရှိရင်လာရတဲ့ဆိုတဲ့နေရာမှာပါနော်ယူရက်ရက်တွေအမျိုးမျိုးရှိကြတယ်တချို့ကကြတော့ကျောင်းနေလာတယ်တချို့ကကြတော့အလုပ်နေလာတယ်ဝတ်ပါမီးတွေပါတယ်နော်တချို့ကကြတော့ အခုကျ Hands ွန်တော said, Then, so, ်လာခဲ့တဲ့လူမျိုးပဲ express entry နဲ့ pr ရှောက်ပြီးတော့လာပြောင်းရွှေ့လာရှိတယ်တချို့ကကြာတော့ဒီဒုက္ခတဲ့ refugee ပေါ့နော် refugee status နဲ့လာတာရှိတယ်အဲ့လိုမျိုးအမျိုးမျိုးရှိကြတဲ့နေရာသူအဲလိုအပ်တဲ့စာရွက်စာတမ်းတွေကမတူညီကြဘူးပေါ့နော်အဲ့တော့လိုအပ်တဲ့စာရွက်စာတမ်းတွေအဲ့လိုမျိုးတိကျနေတယ်ဆိုလို့ရှိရင်တော့ဒါကိုလုံးဝ process ကိုပဲကိုကြည်ကြည်ပေါ့နော်အခုကျွန်တော်ပြောပြပြောပြပါမှာကတော့လောကပြောင်းရွှေ့လာပြီဒီမှာလိုအပ်မဲ့ ပြောချင်လာပြီဆိုလို့ရှိရင်ဒီမှာ lower message ဆားဆားရတဲ့အကြောင်းလေးဖြစ်ပါလိမ့်။ဥပမာဆိုလို့ရှိရင်ဗျာအကြောင်းလားဆိုလို့ရှိရင် lower data တမျိုးဘလိုဟာရလိုအပ်မလဲဆိုလို့ရှိရင်ဒါအကြောင်းကခေါ်တဲ့ data acceptance letter တို့ဒါဒီမှာအနေဖို့ထိုင်ဖို့စားဖို့တောက်ဖို့ရဲ့အကြောင်းလားကရဲ့ပြရတဲ့ financial document လိုဟာမျိုးတွေ criminal background check လုပ်ရတဲ့ဟာမျိုးတွေကျမ်းမာရေးနဲ့ပတ်သက်တဲ့ medical clearance လုပ်ရတဲ့ဟာမျိုးတွေလုပ်မယ်။အလို့ခေါ်စာနဲ့လာရဲဆိုလို့ရှိရင်လည်းအဲ့လိုပဲဒါအလို့လုတ်ခေါ်စာတို့ ပ uh, ေါ့เนาะဒီတချို့နိုင်ငံတွေဆိုလို့ရှိရင်ကနေဒါကိုဒီလူငယ်ဟောကင်းဟောလီးဒေးဗီဇာတွေနဲ့လာလို့ရတာရှိတယ်အဲ့လိုမျိုးပေါ့เนาะအဲ့လိုမျိုးဆိုရင်လိုအပ်တဲ့စာရွက်စာတမ်းတွေမတူဘူးအခုကျွန်တော်ပြောပြမှာကတော့ဒီကနေဒါကိုလုံးဝပြောင်းရွှေ့လာပြီးเนาะနိုင်ငံနိုင်ငံသားတကူပြောင်းပြောင်းရွှေ့လာပြီးဆိုရင်လိုအပ်မဲ့စာရွက်စာတမ်းတွေအကြောင်းပဲဖြစ်ပါတယ်။မဘာလို့လိုအပ်မှာလဲဆိုတော့ဒီရောက်လို့ရှင်ဆို Social Insurance Number ကြီးရှားရတယ်ပြီးရင်ကျန်းမာရေးနဲ့ပတ်သက်တဲ့စာရွက်စာတမ်းတွေရှားရတယ်ဘဏ်တွေရှားရတယ် အလုပ်တွေရှားရတယ်အဲ့ဒီခါကျရင်တော့ကြောင်းနေတန်းတက်မယ်ဆိုရင်လည်းကြောင်းရှားရတယ်အဲ့ဒီခါကျရင်လိုရမယ်စားရစားတယ်နေကြောင်းမယ်ဖြစ်ပါတယ်ဒီလေးစိတ်ဆားရောက်ပြီဆိုတာနဲ့အချို့ကြောင်းနေလာတဲ့လူဆိုလို့ရှိရင်ဒီမှာ open world ပါမယ်ရှားရတယ်ကျွန်တော်တို့ PR နဲ့ကြောင်းရွှေလာတဲ့လူဆိုလို့ရှိရင် PR ကက်တွေရှားရတယ်လေးစိတ်မှာအဲ့ကြရင်လည်းစားရစားတယ်နေလိုအောင်มาဖြစ်ပါတယ်ကိုက visa ရသွားပြီဆိုတာနဲ့ပဲစားရစားတယ်အကုန်လုံးထားခဲ့လို့မရဘူးเนาะအခု ကျွန်တော်အောက်ကြည့်နေတာကတော့ဗောနောကျွန်တော်ဂျန်ခဲ့ပါဆိုလို့ဆားရဆားတန်းကြီးဒါကျွန်တော်ကိုရိုင်လုတ်ခဲ့ဆားရဆားတန်းကြီးကိုပြန်ပြီးရေးရတာဖြစ်ပါတယ်ဟောကျွန်တော်နောက်ထပ်ကျွန်တော်ဒီတိုင်းပြောတာမဂျန်ခဲ့အောင်လို့ဗောနောမဂျန်ခဲ့အောင်လို့ကျွန်တော်တက်ဘလက်ကြီးပြီးပြောမယ်เนาะဟောပထမအုပ်ဆုံးအနေနဲ့ဆိုလို့ရှိရင်ကိုပာစနယ်ပာစနယ်လီဗောနောလိုအပ်မဲ့စာရွက်၅ခုရှိမယ်ပာစနယ်နဲ့ပတ်သက်တဲ့ဆားရဆားတန်း၅ခုရှိမယ်ဗောနော၅ခုရှိမယ်အဲ့ဒါကြီးကဘာလဲဆိုလို့ရှိရင်နံပါတ်1အနေနဲ့ပတ်စပို့ပတ်စပို့ဆိုတဲ့နေရာမှာ ကနေဒါအစိုးရကဗီဇာအတွက်ဒီဗီဇာပတ်စပို့တွေလောက်ပတ်စပို့တွေအမ်ပေါ်ပေါက် education passport တွေဆိုပြီးမခွဲထားဘူးအနည်းဆုံး6လတက်တန်းရှိရဆိုရင်ရတယ် passport type မျိုးစောက်ခွဲထားတာမြန်မာနိုင်ငံမှာပဲရှိရပါတော့เนาะအခုနားထောင်နေကြတာကတော့ Bami Scandinavian YouTube page ဖြစ်ပါတယ်ကနေဒါနိုင်ငံနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ YouTube ကို like and subscribe လုပ်ထားပေးပါ မ <laughs> 2အနေနဲ့ဓက်ပုံဓက်ပုံသွဲနေမှာအနည်းဆုံး2ပုံတို့မဟုတ်4ပုံလောက်တော့ယူတာခဲ့ရအောင်ကောင်းပါတယ်အဲ့လိုမျိုးဓက်ပုံယူတာခဲ့တဲ့အပြင်ဓက်ပုံကိုဒါဟို memory stick လို့ခေါ်မျိုးနေပါနော်ဒါထည့်ပြီးယူလာရင်ကောင်းပါတယ်ဓက်ပုံအတွက်အသေးစိတ်လိုအပ်မဲ့အဲချက်လက်တွေကိုကနေဒါအစိုးရရဲ့ website မှာကြည့်ပါကိရိယာကလိုအပ်တဲ့ဓက်ပုံကတော့နောက်နောက်ခံ background ကအဖြူဖြစ်မယ်ပြီးရင်သူ site မှာအသေးစိတ်ရေးထားတာရှိတယ် อ่าก็ตัดจิไปบา่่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 ่ notary လောက်တယ်ဆိုရဲ့နေရာမှာလည်းနှစ်ခုရှိရေပေါ့เนาะနှစ်မျိုးရှိတယ်တချို့က certify လုပ်ခိုင်းတယ်တချို့က notary ပြန်ခိုင်းတယ်တချို့ကနှစ်ခုလုံးလုပ်ခိုင်းတယ်အဲ့ဒီမှာဘာပဲလို့နှစ်ခုလုံးလုပ်ခိုင်းရတယ်ဆိုလို့ရှိရင်သူတို့ကမယုံကြည်တော့ပေါ့เนาะဥပမာထားပါတော့သူတို့ black list သွင်းထားတဲ့အရှိအဝေတွေလည်းဖြစ်ကောင်းဖြစ်နိုင်တယ်တချို့နိုင်ငံတွေတချို့လူတွေဆိုတော့တချို့အကြောင်းအရာတွေမှာဆိုလို့ရှိရင်တချို့နိုင်ငံတွေမှာဆိုလို့ရှိရင်မြန်မာပြည်အရဘယ်ရှိနေကို black list ထုတ်ထားရဲ့ဆိုတာလည်းရှိတယ်အဲ့တော့ကိုယ်သတိထားပေါ့เนาะဒါပေမဲ့ဒီကနေဒါမှာကြာတော့အဲ့လိုမျိုးတိတ်ပြီးတော့မရှိဘူး အဲ့တ uh, ော့ notary ပြန် certify လုပ်။ notary ဘယ်လိုပြရမလဲ။ဘယ်လိုစာရွက်စာတမ်းမျိုးကို notary ပြရမလဲဆိုလို့ရှိရင်ဘာသာပြန်ရဲဟာမျိုးတွေပေါ့နော်။မြန်မာလိုရေးထားရဲဆိုလို့ရှိရင် notary ပြန်။တစ်ခါတည်းရေးဆိုရင်တချို့စာရွက်စာတမ်းတွေကအင်္ဂလိပ်လိုတစ်ခါတည်းရေးထားပေးတာ။အဲ့တော့ဆိုလို့ရှိရင် notary ပြန်ပြမလိုဘူး။ဘာပဲဘာလုပ်ပဲဘာပဲလုပ်ရတယ်ဆိုလို့ရှိရင်ဒီစာရွက်စာတမ်းဒီဒါအဆင်မပြေဖြစ်ပါတယ်ဆိုတော့ certify လုပ်။နံပါတ်၄အချက်နေနေဆိုလို့ရှိရင်ရစကန်ထောက်ခံတာပေါ့နော်။ကိုကပြမှုကင်းရှင်းပြီးဒါပြမှုကင်းရှင်းတယ်ဆိုတော့ တရယေစကန်ထောက်ထတာလိုတယ်အခုအနေထားတော့ကျွန်တော်လည်းမသိဘူးဗောနော်မြန်မာပြည်ရယေစကန်ကြီးကပေးသေးလာဒါမှမဟုတ်ရင်ကိုကရောဘယ်လိုတွွားယူလိုရသေးလာဗာလားတော့မသိဘူးဗောနော်ကိုကနိုင်ငံညာတိုင်းပြီတစ်ခုခုမှနေတယ်ဆိုလို့ရှိရင်နံပါတ်5ချက်ကအဲ့ဒီနိုင်ငံရဲ့ပူလစ်ကလီယရန့်လဲလိုအပ်တယ်နိုင်ငံတိုင်းနိုင်ငံကိုကိုက6လားထက်တွွားပြီးနေတယ်ဆိုလို့ရှိရင်လဲသူကတောင်းတယ်ဥပမာပေါ့ဒီ၅ညတွင်းမှာဗောနော် အဲ့ဒီအတွက်ပေါ့ကိုကနိုင်ငံတကာနိုင်ငံကိုတနည်းတော့သွားပြီးတော့နေထားရဲဆိုလို့ရှိရင်အဲ့ဒီနိုင်ငံရဲ့ police clearance လိုရတယ်နောက်ထပ်အကောင်းဆုံးတစ်ခုကတော့ relationship နဲ့ပတ်သက်တဲ့အကောင်းလည်းပဲဖြစ်ပါတယ်ကိုကအိမ်ထောင်ပြုထားတယ်ဒါမို့ရှိရင်လေကိုရဲ့တူတူနေတဲ့အိမ်ထောင်ဘက်ပေါ့နော်လက်တွဲပေါ့ကိုခေါ်ခြင်းလည်းဆိုလို့ရှိရင် local service စာရွက်စာရွက်တွေရှိပါတယ်ပထမအဦးဆုံးအနေနဲ့ဆိုလို့ရှိရင်တော့ marriage certificate ဖြစ်ပါတယ်ကိုကအိမ်ထောင်ကျလာရဲဆိုလို့ရှိရင်အဲ့ဒီ marriage certificate ကိုလည်း notary ပါတာပြန်ပြီးတော့လူစားခဲ့ပါ ဒါပေမဲ့နေ့အနေနဲ့ဆိုလို့ရှိရင်ကိုကအိမ်ထောင်တော့မပြုတာဘူးဒါပေမဲ့အဒူတူနေနေတယ်ဥမာဆိုလို့ရှိရင်ဒီမှာရှိတဲ့ LGBTQ community အတွက်ဆိုလို့ရှိရင်သူတို့အဒူတူနေကြရတယ်ဆိုတော့အထောက်ထားပေးပါเนาะအဲ့တာကြီးလို့ပါတယ်နံပါတ်3ချက်ကကိုကကလေးရှိတယ်ဆိုလို့ရှိရင်ကလေးရယ်၊မျိုးစင်းနေလीပါယူလာကြရမှာဖြစ်ပါတယ်နံပါတ်4ချက်ဆိုလို့ရှိရင်တော့ ကိုယ့်မိသားစုလဲမှာမောင်နှမတွေပါတယ်ဒါမှမဟုတ်ရှင့်ကိုယ့်ဖေမေတွေကိုခေါ်ဖို့ရွေးထားရဲ့ဆိုရင်လဲတကောင်ဈေးအလိုပါတယ်အဲ့တကောင်ဈေးကိုငူရင်းယူလာကြာမလို့ပါဘူးမိုထရီဘာသာပြန်ပြီးတော့ယူလာခဲ့လို့ရပါတယ်နံပါတ်3ချက်အနေနဲ့ဆိုလို့ရှိရင် education နဲ့ပတ်သက်တဲ့ဒါစာရဆရာနေအကြောင်းဖြစ်ပါတယ်ပထမအ우ဆုံးအနေနဲ့ education record တွေပါเนาะ education record တွေကိ न न ုတက်ကူတူတွေပါပြီးဓာရဲ့ဆိုရင်လဲဒီအောင်ဇင်းနေအဲ့ဒါတွေကိုဘာသာပြန်လာရမယ် notry လောက်လာရမယ်အင်္ဂလိပ်လို့ထုတ်ထားပေးတယ်ဆိုလို့ရှိရင်လဲ certify true true copy certify လောက်လာပါမယ်ဘောเนาะနံပါတ်2အနေနဲ့ wes ကိုဘားလို့လောက်ထားတယ်လောက်ထားတယ်ဆာဘတ်ဆာတန်နေယူလာပါမယ် wes ဘယ်လိုလောက်ရလဲဆိုတော့ကျွန်တော်တို့တင်ထားတဲ့ဗီဒီယိုတကူရှိပါတယ်အဲ့ဒီမှာကြကြပြပါနံပါတ်3ကတော့ အာ transcript တွေပေါ့နော် GPA တွေပါတယ်ကိုလည်းယူလာခဲ့ရမှာဖြစ်ပါတယ်အဲ့ဒါကိုလည်းအင်္ဂလိပ်လိုလုပ်ထားတယ်ဆိုလို့ရှိရင်တော့အင်္ဂလိပ်လိုလုပ်ထားတယ်ဆိုလို့ရှိရင်အဲ true copy certify လို့လာခဲ့မှာဖြစ်ပါတယ်နောက်တစ်ချက်အနေနဲ့ education ရဲ့ပတ်သက်ပြီးနံပါတ်၄ချက်ပေါ့နော်အဲ့ဒါကတော့ဗားလဲဆိုလို့ရှိရင်ကိုတက်ထားတယ်သင်တန်းတွေပေါ့နော်သင်တန်းတွေနဲ့ပတ်သက်တဲ့ certificate တွေကိုတခါတည်းယူလာခဲ့ပေါ့နော်တခါတည်းယူလာခဲ့အကယ်လို့ကိုကအဲ့ဒါဂျန်ခဲ့တယ်အဲ့ဒါကိုလိုခြင်းတယ်ဆိုလို့ရှိရင်မြန်မာပြည်ကနေပြီးတော့လမ်းပို့လေဆိုလို့ရှိရင် ninina ဘောပေါ့နော်အဝေးကြီးပဲထုတ်ပြင်ကနေတာကအနည်းဆုံးအ мян ချောဖို့ DHL ပါရနဲ့ပို့လေဆိုရင်ဒေါ်လာ100လောက်အနည်းဆုံးကျတယ်အဲ့ဒါကြာမလို့အဲ့ Certificate ကိုယူလာတာကောင်းတယ်မစင်ကာပူလို့ဘားတော့มาနေတယ်ဆိုတော့ရှင်တော့ဘယ်လောက်မှတိတ်မကြဘူးနီနီနနာပဲဆိုတော့ဘောပေါ့အခုဒီကနေတာကြာတော့လိုရဲတာကြာတော့ဒါခါလေအိုက်ကိုတက်ထားတဲ့သင်တန်းတွေရဲ့ Certificate တွေယူလာတာကောင်းတယ်နောက်ထပ်ကောင်းစင်တကူကတော့အလုတ်ကိုင်းနဲ့ပတ်သက်တဲ့ category ပဲဖြစ်ပါတယ်အလုတ်ကိုင်းနဲ့ပတ်သက်ပြီးတော့စဉ်းစားအ တင်တာမှာအချက်၄ချက်လောက်ရှိပါတယ်အဲ့ဒါဗာလဲဆိုလို့ရှိရင်ပထမအုပ်ဆုံးအနေနဲ့ letter of employment ပေါ့နော်နံပါတ်၁က letter of employment letter of employment နေမှာဗာပြီးပါမှာလဲဆိုလို့ရှိရင်နံပါတ်၁ကကို့နာမည်ကို့ရာထူးပေါ့နော်ကို့ရာထူးပါမယ်ပြီးရင်ကို့ရဲ့လစာပါမယ်နံပါတ်၄ချာလစာပါမယ်အဲ့ဒီမှာအချိန်ကာလပေါ့နော်ကိုဘယ်တော့ကလောက်ခဲ့တယ် pel out ที่ลบခဲ့တယ်ဆိုတော့အချိန်ကာလပါမှာ။မြန်သွားပြန်ရတော့ employment letter ကို employment letter ကို HR ရတွေဘာတွေရထုတ်ပေးတယ်ဗောနော်။ဟုတ်ကဲ့။နောက်တစ်ချက်ကတော့နံပါတ်2ပေါ့နော်။ recommendation letter ။အဲ့ဒါကတော့ HR ကထုတ်ပေးတာမဟုတ်ဘူး။ကိုယ့်ရဲ့ supervisor ပေါ့နော်။ကိုယ့်ရဲ့ manager တွေဘာတွေရထုတ်ပေးတာမျိုးဖြစ်နိုင်တယ်။အဲ့ဒီ recommendation letter ကိုအဲဘာဘာနိုင်လဲဆိုလို့ရှိရင်တူကဟိုပါဗောကိုယ်ကလုတ်ခဲ့တယ်ဘာတွေလုတ်ခဲ့ပါရပေါ့နော်။အဲ့လိုမျိုးရေးတာလဲအစားဖြစ်ပါတယ်။ နံပါတ်1ကနံပါတ်2က recommendation letter တော့အဲ letter of employment ကလိုလာပါလဲဆိုလို့ရှိရင်အဲ့ဒီမှာရှိတဲ့ဖုန်းနံပါတ်ဒီ email တွေကဒီဘက်ကဆက်သွယ်လို့ရတယ်။အားမျိုးဖြစ်ဖို့လို့ပါတယ်။ဘာလို့ဆိုတော့ဒီဘက်ကနေပြီးတော့ပြန်ပြီးမေးမြန်းတဲ့အခါကျရင်ကိုကိုကအလောက်ရှောက်တယ်ဆိုလို့ရှိရင်အဲ့ဒါတွေလိုပါတယ်။ကြည့်လို့ဒီဘက်ကပြန်ပြီး reply မလုံးနိုင်ဘူးဆိုလို့ရှိရင်တော့ဒါလောက်ကံမှာအခက်အခဲဖြစ်နိုင်တာပါဗောနော။နောက်ထပ်အလောက်ကံနဲ့ပတ်သက်ပြီးတော့လိုလာတခုကတော့ license နေပါတော့ကိုယ့်ရဲ့ professional license ဖြစ်ပါတယ် professional license မျိုးအင်္ဂလိပ်လိုရှိရဆိုရင်လေ notary အင်္ဂလိပ်လိုရှိရဆိုရင်လေ certify လုပ်လာခဲ့အင်္ဂလိပ်လိုမရှိဘူးဆိုရင်လေ notary ပြန်လာခဲ့ပါတော့ professional license တွေကဘယ်လိုမျိုးဆိုလို့ရှိရင်အရှေ့နေနဲ့ပတ်သက်တယ်ဆိုလို့ရှိရင်ဒါကိုရှိနေ license ပေါ့နော်ဆရာဝန်ဆိုလို့ရှိရင်ဆရာဝန်စာမအင်ဂျင်နီယာဆိုလို့ရှိရင်လေ engineer license ပေါ့နော်အဲ့လိုဓာတ်တွေလိုပါတယ်နောက်ထပ်ခေါင်းစဉ်တကူအနေနဲ့ပြောရမယ်ဆိုလို့ရှိရင်ကျန်းမာရေးနဲ့ပတ်သက်တဲ့ စားစားရ ਣੀ ပဲဖြစ်ပါတယ်အဲ့ဒီမှာအရင်ဆုံးတည့်ရမှာနံပါတ်1ချိုင်းခုအင်မြူနိုက်ဇေးရှင်းရကော့ပေါ့နော်အခုကျမ်းပါရေလို့ပြောတဲ့ခါကြာရင်ဟိုကိုကဒီမလာကင်လောက်ထားတယ်မက်ဒီကယ်ကလီယရန်စ်ဒီအက်ဇာမင်းရှင်းလောက်ထားတယ်ပေါ့နော်မက်ဒီကယ်ကလီယရန်စ်ဆိုတဲ့ဟာမျိုးတော့တတ်တတ်ရှိမယ်အဲ့ဒါအပြင်ကိုနောက်ထပ်လို့မှာကချိုင်းခုအင်မြူနိုက်တီအင်မြူနိုက်ဇေးရှင်းရကော့ပေါ့နော်အဲ့ဒါအားဘာလဲဆိုငယ်ရောကျွန်တော်တို့ထိုးမှုရဲ့စုံစိုးကြီးချက်ညာကြီးအာ polio re နံပါတ်2အချက်အနေနဲ့ပေါ့နော်ဆိုလို့ရှိရင်တော့အသက်ကြီးလာမှထိုးတဲ့ကာကွယ်ဆေးမှတ်တမ်းဖြစ်ပါတယ်အဲ့ဒါရောဥပမာဆိုလို့ရှိရင်ဗိုင်းပါမလို့ဆိုလို့ရှိရင်အသက်အရွယ်သွားဘီတို့အခုဆိုလို့ရှိရင် covid ပေါ့နော်အဲ့လိုမျိုးထုတ်ထားတဲ့မှတ်တမ်းပဲဖြစ်ပါတယ်အဲ့ဒီလိုမျိုးအာ immunization record နဲ့ပတ်သက်တဲ့မှတ်တမ်းတွေကမြန်မာလိုပဲရှိရယ်အင်္ဂလိပ်လိုမရှိဘူးဆိုလို့ရှိရင် notary ဘာသာပြန်ရလို့လားပေါ့နော် notary ဘာသာပြန်ရတော့မလို့ပါဘူးအဲ့ဒါဆရာဝန်တယောက်စီသွားပြီးတော့အကူညီတောင်းပြီးတော့ပေါ့နော် ဒီ immunization record ကိုအင်္ဂလိပ်လိုလေးရေးပြပါပါတော့ဆရာဝန်ရဲ့နာမည်ဆေးခန်းရဲ့နာမည်စာကြည့်ရှိရှင်ဘာကိုကိုကိုရဲ့ဒီငယ်တော့အထိုးမှုတဲ့ဒီအာ immunization record ကိုအမှတူဘာလာပြန်မေးခိုင်းလိုက်ပါတော့နောက်တစ်ချက်ကတော့ medical history ပေါ့နော် medical history ဘယ်ပတ်သက်ပြီးအဲလိုတဲ့လူလဲလို့ပဲဒါမဲ့မလိုလဲမလိုလဲမလိုဘူးပေါ့နော်ကိုကကြီးကြီးမားမယောဂာရေးဖြစ်မှုတယ် ไอ้โลกันเปดับีเคลียร์แรนซ์ဖြစ်ပါ ಬಿ ဆိုတော့ကိစ္စတွေကိုပြဖို့အတွက်ဆိုလို့ရှိရင်တော့လိုပါတယ်အဲ့ဒါကိုလည်းဒါဆရာဝန်တွေဒီမှာဒါဘာသာပြန်ခိုင်းလို့ရပါတယ်နောက်တစ်ချက်အနေနဲ့နံပါတ်၄ချက်ပေါ့เนาะဂျမ်းမာ ई เนี่ยပတ်သက်တဲ့နံပါတ်၄ချက်ကတော့ prescription နဲ့ပတ်သက်ပြီးတော့ transcription ရေးတာတဲ့ပေါ့เนาะကိုပါစေးတမျိုးကိုຕ້ອງနေရေရေရှည်ຕ້ອງလာရတယ်ကနေဒါลาได้ခါじゃင်လေเตลลาရတယ်ပေါ့เนาะเตลลาရတယ်ဆိုလို့ရှိရင်အများကြီးเตลลาရတယ်ถ้าบ่ วะ6ละตาတော့တွေလားဆိုလို့ရှိရင်ဒီဘက်ကဒါပါလောက်တာပဲဘောเนาะဒီဈေးယူပါအောင်တာအဲ့လိုမျိုးမေးလာတဲ့ခါခါကြာလို့ရှိရင်လိုဟိုပါဘောเนาะဒီ prescription ပါဖို့လိုပါတယ်အဲ့တော့ကိုဆွဲသုံးတဲ့ဈေးရှိတယ်ဆိုလို့ရှိရင်ဆရာဝန်စီတွားပြီးတော့ prescription ရေးခိုင်းပါခြားအကြောင်းအရာတွေပြောရမှာဆိုလို့ရှိရင်ပတ်စံနေပတ်သက်တဲ့ဘောเนาะ financial document နေလိုပါတယ်ပတ်စံနေပတ်သက်တဲ့ financial document နေဆိုတဲ့နေရာမှာဟော proof of fan ပေါ့เนาะ proof of လိုတယ်ဘလောက်လို့လဲဘာညာဆိုတော့ကိုယ့်ရဲ့လာတဲ့ပုံစံမျိုးပုံပေါ်မှာမူတည်ပြီးတော့အမျိုးမျိုးရှိတာပေါ့เนาะအဲ့ပဆက်ဟိုဘယ်လိုတည်လာမှာလဲပေါ့ဒီကိုအဲဒါရွှေ့ပြောင်းလာတယ်ဆိုတော့ပေါ့เนาะရွှေ့ပြောင်းခြေချပို့ဆိုတော့ပဆက်ဟိုဘယ်လိုတည်လာမှာလဲဆိုလို့ရှိရင်လဲချိုးကကြတော့ဗန်ဗန်ချင်းလွှဲလာရှိပါတယ်ချိုးကလည်း many order နဲ့တည်လာတာရှိပါတယ်ဒါဘယ်နိုင်ငံရဲ့ဗန်ပုံမှာမူတည်ပြီးတော့ဆိုတာမူတည်တာပေါ့เนาะကျွန်တော်တို့ဆိုလို့ရှိရင်တော့ကိုယ့်ရဲ့ပဆက်ဟိုဗန်ဗန်ချင်းပဲ တွဲလိုက်ပါတယ်ဒီဘက်ရောက်มาပေါ့နော်ဒီဘက်ရောက်มาပမာဏညီမဲ့တွဲလိုက်ပါတယ်နောက်ဆုံးတစ်ချက်အနေနဲ့တော့ driving license နဲ့ပတ်သက်တာပေါ့နော် driving license ရှိတယ်ဆိုလို့ရှိရင်ကိုကကိုယ့်ရဲ့ driving license ကိုဒီမှာအဲတည်လာလုပ်ရပါတယ်ကိုယ့်ရဲ့ driving license ကအင်္ဂလိပ်လိုရေးထားတယ်ဆိုလို့ရှိရင်တော့ notary ပြန်နေရမှာမလိုပါဘူးအဲ့ဒါကိုဒီမှာပြန်ပြီးတော့ပြန်တင်ပြီးတော့ကိုကကို driving တပ်တန်းနေရလည်းရှိရဆိုလို့ရှိရင်တော့ဒီမှာအဲအကြေးဟိုပါပေါ့နော်အ ကိုဒီကုရဲ့တက်တန်းအပေါ်မှာမူတည်ပြီးတော့လည်းလည်းပပားရနိုင်တာရှိပါတယ်ဒါလည်းပီနေပေါ်ဒီမှာရှိတဲ့ပီနေပေါ်မှာမူတည်ပါတယ်ကျွန်တော်နေရဲ British Columbia ပီနေမှာဆိုလို့ရှိရင် driving license တက်တန်းနှစ်နှစ်ရှိတာလေဆိုလို့ရှိရင် class 5တန်းရတာပေါ့နော်ကိုကဆောင်ဝယ်ပိုင်းဖြည့်ပြီးတန်းရတယ်အကယ်လို့ driving license လောမရှိဘူးဆိုလို့ရှိရင်တော့အစာလောက်ရတဲ့ဒီ online license လိုဟာမျိုးကိုလောအောင်မှာဖြစ်ပါတယ်နောက်ထပ် driving နဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်ကိုရဲ့ accident clearance ပေါ့နော်ဒီအရာကအရာလို့ပါတယ် accident clearance ဆိ então, you arrived, you ုတာ driving record ပေါ့เนาะ driving record ကကိုကကိုယ့်ရဲ့ဒီရင်းမောင်းတက်တမ်းကာလမှာယဉ်တိုင်မှုမရှိပါဘူးဆိုတော့ထောက်ခណ្သာလိုဟာမျိုးကိုလုတ်လာခဲ့ရပါမယ်အဲ့ဒါကတော့ဒီအဲဘာသာပြန်လို့ရတယ်ပေါ့เนาะ notary ဘာသာပြန်လာခဲ့ရပါမယ်အဲ့ဒါလည်းပြသက်ပြီတော့အခုလိုမျိုးစာရစာရနေတည်လာတဲ့နေရာမှာကိုက soft copy တည်လာဖို့လိုသလို hard copy လည်းတည်လာဖို့လိုပါတယ်အဲ့တော့စာရစာရနေညကျွန်တော်ပြောတာအများကြီးပဲ အများအားကြီးပဲဆိုတော့ဟက်ကော်ပီကိုဘယ်လိုမျိုးတည်မလဲဗောနောဟက်ကော်ပီကိုတည်တဲ့ခါမှာကိုကဦးစားပေးလုပ်လိုက်ပေါ့ဘယ်ဟာကတော့အရေးကြီးဆုံးလဲဥပမာ passport လိုဗါလို့ဆိုတော့ဒါအရေးကြီးဆုံးပဲဗောနော PR ဒီလေသက်ရောက်တာနဲ့တန်းရှာအောင်မှာဆိုတော့အဲ့လိုမျိုးဆိုတော့ဒီအဦးစားပေးအနေနဲ့ကိုကခွဲလိုက်တစ်အရေးမကြီးတဲ့ဟာဆိုလို့ရှိရင်ဒါ luggage တွေထည့် डाल ရတယ်နောက်ဆုံး luggage ပျောက်သွားတယ် luggage ကကြမ်းကြာနေတယ်ဆိုတော့မှကိုကိုဒါအကျိုးသက်ရောက်မှုမရှိဘူးဗောနောကိုဒုက္ခသိမ့်မရဘူးအဲ့တော့အရေးကြီးစားစားနေကိုကကျောနဲ့ကျောကျောဝိတ်မှာထက် ဒီတိတ်မကြီးရဲ့ဟာဆိုတော့ရှင်လက်ဂေ့ဂျ်တွေကိုထည့်လို့ရပါเนาะအဲ့ဒါရော့ဆော့ကော်ပီလေးယူလာရမှာဖြစ်ပါတယ်ချို့ဟာဆိုဆော့ကော်ပီရှင်းအောင်ရပါတယ်ဆော့ကော်ပီတော့ဟာကော်ပီတော့ပါတော့ပို့ခေါင်းတာပါเนาะကျွန်တော်ကျွန်တော်ပြောသလိုပဲအဝေးရလာတာဖြစ်တဲ့အတွက်ဟောနောက်ထပ်စဉ်းစားရမယ့်တစ်ချက်ကတော့ဟိုအခုလိုမျိုးရွှေ့ပြောင်းလာကျွန်တော်တို့တက်တယောက်ထဲမဟုတ်ဘာဘူးတခြားလူတွေလည်းဒီလိုပဲတဲလာရတာရှိပါတယ်အဲ့တော့ကိုကပထမအပိုင်းမှာအဆားဆားရတဲ့နေရာညားလိုက်တာပါเนาะစားဆားရတဲ့နေရာညားလိုက်တာအအစိမ့်တကယ်ဟော လို့အပါမလားဆိုတော့မဟုတ်ပါဘူးတကယ်လိုရပါတယ်။ဒီရောက်တော့မနော်ကိုနေနေထိုင်ဒီခြေထကြ reset ဖြစ်ဖို့တဲ့ကိုအဲ့လိုဆားဆန်တဲ့နေရအထောက်ကိုပြပါတယ်။နောက်ကျွန်တော်သူငယ်ချင်းတွေဆိုရှိရဆားဆန်တဲ့နေအရန်များတော့မလို့ဖြစ်တော့ဘူးလို့အမှပထမပိုင်းမှာနေအမှတ်ပုံတင်နေတကောင်ဈေးနေမှာနေနာမည်တွေကအမှမတူတာနေအဲ့လိုမျိုးတွေကြုံပြီးတော့နောက်ဆုံး passport တော့မလို့ဖြစ်ပဲနေ။ဒါတခြားနိုင်ငံမထွက်ဖြစ်တဲ့သူငယ်ချင်းတွေလည်းအများကြီးရှိပါတယ်ဘောနော်။အဲ့လိုဆိုတော့ကိုကအဲ့လိုအခက်ခဲတဲ့နေရာ တော်တော်များကြုံကြပါတယ်ကျွန်တော်ສົນາပြောດູເບເຈຫນໍດຽວແຖວໄນຍແຍ້ຕ້ານໄດ້ເໝົາໂອໄນຍແຍ້ຕ້ານໄດ້ຕ້ານပြီးတော့ອ່ໄຊຈະໄດ້ລູກອະຍາຍຊີດີເດໂຕໂລແລອ້ລູສິນນີ້ພັດດ້ານລະກະຍາບໍນໍພັດດ້ານລະກະຍາတော့ໂກອະຄັກແຄຊີສຸໃສອ້ຄັນໂກບໍ່ວໂບພຽນຊີມັນແຫຼະສຸແລບໍມາຫມູດີປີ້ດໍອະພຽນຊີປີ້ດໍອະໂຈດາປີ້ດໍບໍນໍພຽນຊີປີ້ດໍຖ່ວມມາແຫຼະຜິດ အာဘူးလောနားထောင်နေတာကျေးဇူးတူပါတယ်အခုလောနားထောင်နေတာကျေးဇူးတူပါတယ်ခင်ဗျာကျွန်တော်တို့ဘာမီစကနေဒီယန် page က immigration lawyer immigration consultant local agency မဟုတ်ပါဘူးကနေဒါနိုင်ငံမှာ immigration နဲ့ပတ်သက်ပြီးအခခယူပြီးတော့အကြံဉာဏ်ပေးခြင်းနေသလိုရှိရင်ဆိုရစီမှာတရားဝင် register လုပ်ရပါတယ်အဲ့လိုမဟုတ်ရင်တရားမဝင်ပါဘူးကျွန်တော်တို့ကတော့ဒါတင်ငွေရှင်တွေကအဲထိကစိတ်ဝင်စာနဲ့မေးမြန်းလာကြတဲ့အတွတ် information တတ်တတ်ပေးခြင်းသာဖြစ်ပါတယ်ကျွန်တော်တို့ကဥပဒေနဲ့ပတ်သက်တဲ့အကြံဉာဏ်ပေးခြင်း immigration နဲ့ပတ်သက်တဲ့အကြောင်းအရာတွေပြီးရင်မရှိပါဘူးအခုနားထောင်နေကြတာကတော့ Bami Skorean YouTube page ဖြစ်ပါတယ်ဒီလိုကနိုင်ငံနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ YouTube ကို like နဲ့ subscribe လုပ်ထားပေးပါ